ไซไซยอกิกิกยออกงลงบ่ปาวินเนติยุสานนี่อาลงบ่มัสสานี่ยอกูมีอูรอบ่เนาะอกงลงอ่ะถ้าเนเน่ลีอยวยนุเดอฉิงอ่ะยุคกลีดิโหเปลี่ยนคันซ่าได้บ่เนาะอะหลานี่ก็อ่ําตะยาบาเว้ยห่อโดเมเลยเฮ้ตุ่นเนี่ยญาลีชินเนี่ยยักษ์ขาเนี่ยโกมันซ่าเนี่ยนับปั้นลีโหนับแม่จี้ดิบดูมาตัวคูโลไม่เอาไอ้คูบ่มาเกินจี้ได้เนี่ยมีป่วนตัวมั้ยမင်းပြောမနာမလဲသူတို့ညမလေးကိုပို့ဖို့မပြောနဲ့စိတ်စိတ်ကြည့်ရင်တော့လိုက်ပြဿနာရှာလို့သူ့နားကိုဘူးမှမကပ်ရဲရဘူးဘာဖြစ်လို့လဲဒုဖတ်တုံးနေတာနေအိမ်တော်ကြီးနဲ့ပတ်သက်ပြီးအားလုံးစီစဉ်ခဲ့ပြီးဖြစ်နေလူကြီးရဲ့ကတိရှိခဲ့တာနဲ့ပဲလူငယ်တွေကလိုက်နိုင်ရမယ်ဆိုရင်ဗဒေတရိခက်ကအိမ်တော်ကြီးပုံစံမျိုးတွေကကြံခဲ့ပါလိမ့်မယ်ကျွန်တော်သူ့ကိုတကယ်ချစ်မိသွားတယ်ဆိုရင်တော့ရှေ့ဆက်တိုးကြည့်ချင်တယ်ဗျာကားလေးကတော့လွန်ခဲ့တဲ့6နှစ်ကရက်ခဲ့တာလေးပဲဖြစ်ပါတယ်။အာရှုခင်းနေလဲရမ်းလာတယ်။မဆာလေးတို့လည်းအချိန်ကြီးအများကြီးပေးပြီးတော့ရိုက်ကူးခဲ့တဲ့ဇာတ်ကားလေးဖြစ်ပါတယ်။အာဒီကားလေးကိုကြည့်ရဲဆိုရင်ပေါ့နော်အဲ့လိုပေါ့နော်ကိုရီအခုအသက်ကကိုကိုကိုနင်းကြီးလို့ကြီးမှန်းမသိဘူးကြီးနေတာပေါ့နော်။ကိုဘလောက်ပဲနူးတယ်ပဲလို့ပြောပြောဒါပေမဲ့ဒီကားကိုကြည့်လိုက်တဲ့အခါမှာတော့ကိုကပိန်ပိန်လေးတေးလေးဝန်တောင်းတာစကားထားမဖွဲ့တော့ဘူးလားကိုကြီးပါဆို။ဒါဆိုလဲလွယ်ပေါ့ဗျာ။ကလေးကမကြည့်ကြောက်အဲ့အဲ့ဒါကြီးစားစကားကြီးအလိုပါပါနော်အကုန်လုံးပဲကိုရင်မလားဆိုတော့မဟုတ်ဘူးဆိုင်ဆိုင်ရောကိကိကရောအကုန်လုံးပေါ်ပါဝင်တဲ့တရုတ်ဆောင်လေးအားလုံးပေါ်မဆာလေးရောကိုမင်းဦးရောပေါ့နော်အကုန်လုံးကဒါနည်းနည်းလေးအရွယ်နုတဲ့အချိန်ကရုပ်ကလေးတွေကိုပြန်ခံစားရတယ်ပေါ့နော်အဲ့ဒါလေးကတော့အမှတ်တရပါပဲဟုတ်အာလုံးမဆရာလေးလို့ကတော့မရှိပါဘူးအိုးဘာဖြစ်လို့လဲဆိုတော့ဟိုဒီကားလေးကိုတော့အဲ့လိုမျိုးပေါ့နော်ညှော်နေမိတာတော့အမှန်ပဲဘာလို့လဲဆိုတော့ဒီကားရဲ့မှာမဆာလေးကအာအင်းသူပေါ့အင်းသူအပြိုကြီးမအေးတင်ပေါ့နော်မအေးတင်နောက်ပြီးတော့လဲဒီအင်းစကားကိုလဲမတက်တခေါက်နဲ့ပြောထားတယ်မတက်တခေါက်နဲ့ပြောထားတဲ့အတွက်ဒီလိုကာရိုက်တာမျိုးကိုတခါမှတရုပ်ဆောင်ထားတာမရှိသေးဘူးဒီကားလေးကဒါပထမဦးဆုံးကားလေးပဲဖြစ်တယ်ဒါကြောင့်မလို့ပေါ့နော်မဆာလေးအနေနဲ့စိတ်လဲလှုပ်ရှားတယ်အာပရိသတ်တွေအားလုံးအနေနဲ့လည်းဘာပဲဖြစ်ပေါ့နော်အင်စကားစစ်စစ်ကိုမပြောတတ်ပေမဲ့လည်းမဆာလေးတို့တတ်နိုင်ဆုံးစူးစမ်းတရုပ်ဆောင်ထားတဲ့တရုပ်ဆောင်မှုတွေအားလုံးဟာပရိသတ်တွေအတွက်တော့စစ်ဖို့ကောင်းနေမယ်ဆိုတာကိုပေါ့နော်မဆာလေးပြောရပါတယ်ခက်ခဲတာပေါ့ခက်ခဲတာပေါ့သူကအာဘာလဲစွာသေးလားအဲ့လိုသွားတာကိုတားနဲ့စနဲ့ကိုသွားလို့ပြောရတာလीနော်ပြောရတဲ့ခါကျတော့ကို့ထိုင်ရလို့ကိုအရင်ဆုံးကိုဒီပြောနေကြမြန်မာစကားအတိုင်းကိုရင်ချက်လိုက်တယ်ပြီးတော့မှကိုထည့်ရမယ့်ဟာလေးတွေကိုအဲ့အင်းသူတယောက်နဲ့တိုင်ပင်ပြီးတော့ထည့်ရတာပေါ့ရခိုင်စကားနဲ့လည်းနည်းနည်းခက်ဆင်ဆင်သလိုဖြစ်သွားတာပေါ့နော်တကယ်တော့အင်းစကားပါရှင်အင်းစကားပါအာဒီကားထဲမှာတော့ကိုကြီးကိုပါဆိုးပေါ့ကိုမင်းဦးပေါ့နော်ကိုကြီးကိုပါဆိုးဖြိုကြီးတယောက်နေနဲ့တစ်ဖက်သက်လိုက်ကြိုက်တာပေါ့ကိုကအင်းသူဖြိုကြီးပေါ့နော်အဲ့လိုမျိုးလိုက်ကြိုက်တဲ့အခန်းကနေပြီးတော့ပါဝင်တရုပ်ဆောင်ထားပါတယ်အင်းသူနေနဲ့တရုပ်ဆောင်ရတာဟာမှသဘောချပါတယ်ဘာလို့လဲဆိုတော့ဒီလိုမျိုးအင်းစကားလေးကိုအဲ့လိုမျိုးပေါ့နော်ကိုလိုက်လို့မိတလောက်လေးပြောတတ်ပြီးတော့ပေါ့နော်အဲ့လိုမျိုးရိုက်ခဲရတဲ့ကားလေးလေးဖြစ်တဲ့အတွက်ပေါ့နော်ကိုကာရက်တာလည်းတစ်ခါမှအဲ့လိုမျိုးလေးတရုပ်ဆောင်ထားတာမရှိတဲ့အတွက်တော့သဘောကျပါတယ်။မှတစ်ခါပြောရင်တစ်ခါထားရည်ရည်နေရပဲ။ဒီကြားရကိုမင်းဦးကအရင်ရည်တန်တော့ပိုဆိုးတာပေါ့။အာဒါပေမဲ့ तू ကလည်းအဲ့လိုပြောပါတယ်။ तू ကလည်းတွဲခေါ်ပါတယ်အဲ့လိုမျိုးပေါ့။နင်ပြောပြောဘလို့ပြောအဲ့လိုမျိုးပေါ့နော်။ဟိုစိတ်ထဲမှာအရင်ချောက်မနေနဲ့ပေါ့။ကိုရီးယားအဲ့လိုစကားတွေမှားသွားမှာတို့ဟိုအိုက်တင်ရောဟိုဘက်ကစကားကိုအာယုံဆိုင်လိုက်တဲ့အတွက်အိုက်တင်ကတမျိုးဖြစ်သွားမှာတို့အရင်စိုးရင်ခဲ့တာပေါ့။ဒါပေမဲ့တော့အဆင်ပြေမယ်လို့တော့ထင်ပါတယ်ခစ်ကောဆိုင်ရောနှစ်ယောက်လုံးစူးစမ်းထားတဲ့ကားလေးပါသူတို့တွေလည်းအရင်လေးကဒီကားလေးကိုအားခဲထားကြတာပေါ့နော်ဒီကားလေးထွက်လာရင်တော့ဘာပဲဖြစ်ဖြစ်ပေါ့နော်သူတို့ဟိုအရန်လဲစူးစမ်းတရုပ်ဆောင်ထားတဲ့အတွက်ပေါ့နော်သူတို့အနေနဲ့အာဒါဟာမျောလင်းချက်လေးတစ်ခုပေါ့လေအဲအခုကြမှာဒါကတော့ဟိုအချိန်နေအကြောင်းအကြောင်းကြောင့်အခုကြမှာအာယုံတင်ရတဲ့ခါကျတော့လေဒါဘာပဲဖြစ်ဖြစ်ပေါ့နော်အာဆောင်နေကြာသွားတဲ့ကာလာကြီးမှာတော့ဒါဘာပဲဖြစ်ဖြစ်အခုယုံတင်ရပြီဆိုတော့လေပျော်စရာကောင်းပါတယ်ခစ်ဆိုလဲလေခစ်ကမြင်မလားအဲ့လိုမျိုးမဆာလေးကြည့်လိုက်ရတာအခု trailer တွေထဲမှာလေအာတင်ထားတဲ့ပုံလေးတွေတပ်ပုံလေးတွေအဲ့မှာပေါ့နော်နောက်ပြီးတော့အဲ့ဟို short video လေးတွေကအစပေါ့နော်ခစ်ကလည်းတော်တော်လေးကိုချစ်စရာကောင်းတယ်အဲ့လိုဆိုင်ဆိုင်ဆိုလဲတော်တော်လေးငယ်သေးတယ်လေအဲချောင်းနှစ်ဆိုတော့လဲဘာဖြစ်ဖြစ်လေးငယ်ကြသေးတာပေါ့ပြုံမှုတွေကိုမြင်ရမှာပါဟုတ်ရိုက်ကွင်းနေရိုက်ချက်တွေအရှုခင်းနေရတော့ဟာရှယ်ပဲအာဘာလို့လဲဆိုတော့တနေ့မှ
တစ်စင်းနှစ်စင်းလောက်ပဲရိုက်တာလေဘာလို့လဲဆိုတော့အရန် quality ကောင်းအောင်ဆိုပြီးတော့တင်းတင်းချာချာလေးရိုက်ခဲ့တာဟုတ်ဒါကတော့ဘယ်လိုပြောရမလဲ driver ရောစကားတကားလုံးအနေနဲ့ရောဆိုရင်တော့ဒါမှန်တင်တာပေါ့လေနော်ရိုက်ချက်တည်းရောအဲဆိုတော့ဒီကားလေးကိုပြိသက်တွေကြိုက်လိမ့်မယ်လို့မဆာလေးကတော့မျှော်လင့်ပါတယ်နောက်ပြီးတော့လာချိပြအောင်လဲချိကြပါလို့ဖိတ်ခေါ်ချင်ပါတယ်ဘာလို့လဲဆိုတော့အင်းလေးဒေတာရဲ့တကယ့်ကိုပေါ့နော်ချစ်စရာကောင်းတဲ့ဓလိထုံလန်းလေးကိုပေါ့နော်ပုံဖော်ပြီးတော့ရိုက်ထားတယ်အင်းထဲမှာလဲမဆာလေးတို့အကြာကြီးနေခဲ့ရတယ်အားလုံးပေါ့နော်ဒီထဲမှာပါဝင်တဲ့ director တွေ producer တွေဒီမင်းသားမင်းသမီးတွေအားလုံးကစ조사ပြီးတော့တရုတ်ဆောင်ထားတဲ့စ조사ပြီးတော့ရိုက်ကူးထားတဲ့ကားလေးတကားဖြစ်တဲ့အတွက်လာရောက်အားပေးကြပါလို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်ရှင်ဟုတ်